အစိုးရအနေနဲ့တော့ကျွန်တော်ဒီမှာရှိတဲ့မြန်မာနိုင်ငံသားတွေကတချို့ဆိုရှိဗိုက်ကြီးတဲ့တွေရှိတယ်။ဗိုက်ကြီးတဲ့တွေအကျန်ဒီအချိန်မှာအလုပ်တွေပိတ်လိုက်တဲ့ခါကျသူတို့ရည်မှန်းချက်အရဒီငွေရေးကြီးကြီးတွေကမပြည့်စုံမပြည့်စုံတဲ့ခါကျတော့ကလေးမွေးဖို့တော့အခက်ခဲကြုံနေတာလည်းအများကြီးရှိတယ်။နောက်တစ်ခုကယူကျမ်းမရင်မကောင်းတဲ့လူတွေလည်းအများကြီးရှိတယ်။နောက်တစ်ခုကဒီထောင်ထဲမှာပေါ့လေခုနကလိုအခက်ခဲတွေ့နေတဲ့လူတွေလည်းအများကြီးရှိတယ်။ဒါတွေအားလုံးကိုကျွန်တော်တို့ဒီနိုင်ငံတော်အစိုးရအနေပြီးတော့မြန်မာတန်ရုံးကိုကျွန်တော်တို့ဒီလုပ်ငန်းတွေကိုအကောင့်တွေဖော်နိုင်ရတဲ့အမြန်ဆုံးစီစဉ်ဆောင်ရွက်လို့ရှိရင်ဒီမှာရှိနေတဲ့အခက်ခဲတွေကရွတ်ကြသွားနိုင်တယ်ဒီလိုမှမလုပ်လို့ရှိရင်တော့ကျွန်တော်တို့ဒီမှာမြန်မာနိုင်ငံသားတွေရရောဂါတွေပြန့်ပေါင်းမှုကဒီစားတွေရတတ်နေမှာမဟုတ်ဘဲနဲ့မရတတ်တဲ့အခါကျတော့အန်တီအရန်ဖြစ်နိုင်တယ်ပေါ့ဒီအဲ့တော့ကျွန်တော်မဖြစ်ခင်ကပြောတာအကောင်းဆုံးဖြစ်နိုင်တော့ကျွန်တော်အနေနဲ့ဒါတိုက်တွန်းခြင်းပါတယ်ကုညီကြပါလို့အားလုံးကိုတိုက်တွန်းခြင်းပါတယ်